မင်္ဂလာပါ Grade 11 စနစ်ဟောင်းဇီဝဗေဒသင်ခန်းစာလေးကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုလေ့လာမှာက chapter 1ရဲ့အပိုင်း14စာမျက်နှာနံပါတ်15ကနေ20ထိကိုလေ့လာမှာပါ modify leaves အကြောင်းလေးကိုလေ့လာမယ် chapter 1မှာ modify ထူးကဲတာနဲ့ပတ်သက်ပြီးတော့အရွက်အကြောင်းလေ့လာတယ်အမြင့်အကြောင်းလေ့လာတယ်ပင်စီအကြောင်းလေ့လာခဲ့တယ်အဲ့တစ်ခုချင်းစီမှာလည်းသူ့ရဲ့ function နဲ့ economic importance လေးတွေလေ့လာခဲ့ရတယ်။နောက်သူ့ရဲ့ထူးကဲတဲ့အုပ်စုလေးတွေအကြောင်းကိုလေ့လာခဲ့ရတယ်။မရောအောင်လို့တစ်ခုချင်းစီကိုမှတ်သားဖို့လိုမယ်။ Modifying leaves. Some leaves have specialized function. တချို့အရွက်တွေမှာထူးကဲတဲ့လုပ်ငန်းတွေရှိကြတယ်။ In addition အပိုထပ်ပြီးတော့သူ့ရဲ့ to their normal chief 1ပေါ့သူ့ရဲ့အဓိကလုပ်ငန်းဖြစ်တဲ့ photosynthesis အလင်းမီအစာစုဖွဲ့ခြင်းရဲ့အပြင်ထပ်ပြီးတော့ထူးကဲတဲ့လုပ်ငန်းတွေလုပ်ရတဲ့တချို့အရွက်တွေရှိကြတယ်အဲ့ဒီအရွက်တွေကို modified leaf လို့ခေါ်မယ်အဲ့တော့အရွက်ရဲ့ normal function လေးကြည့်ရအောင်သူ့ရဲ့ပုံမှန်လုပ်ငန်းတွေကိုသိမှအဲ့လုပ်ငန်းထက်အပြင်ပိုးပြီးတော့လုပ်ရတဲ့အရွက်ဒီ modified leaves လို့ထင်ထင်ရှားရှားသိမယ်အဲ့တော့ normal function of the leaves ကိုလေ့လာကြည့်ရအောင်အရွက်ရဲ့ပုံမှန်လုပ်ငန်းက၄မျိုးရှိမယ် food manufacture exchange of gases respiration transpiration အစာထုတ်လုပ်ခြင်းဓာတ်ငွေ့ဖလှယ်ခြင်းစွမ်းအင်ထုတ်ခြင်းနဲ့ပင်ငွေ့ပြန်ခြင်းဆိုပြီးတော့ရှိမယ် food manufacture အစာချက်လုပ်ခြင်းကသူကဘာအလုပ်ကိုလုပ်လဲဆိုတော့ photosynthesis အလင်းမီအစာစုဖွဲ့ခြင်းကိုလုပ်တယ်အလင်းမီအစာစုဖွဲ့ခြင်းရဲ့လုပ်ငန်းအတွက်လိုအပ်ချက်တွေကကာဗွန်ဒိုင်အောက်ဆိုက်ရှိမယ် water ရှိမယ်နောက် radiant energy of the sun နေအောင်ခြည်ကဖြာထွက်တဲ့စွမ်းအင်တွေကိုအသုံးချရမယ်နောက်သူ့ရဲ့အရွက်မှာပါတဲ့ chlorophyll ရဲ့အကူအညီကိုယူရမယ်အဲ့တော့ food manufacture မှာလိုအပ်ချက်ကလေးတွေကကာဗွန်ဒိုင်အောက်ဆိုက် water radiant energy of the sun နောက် chlorophyll ဒါတွေပေါင်းစုံပြီးတော့ကြာအစာချက်လုပ်ခြင်းကို photosynthesis အလင်းမီအစာစုဖွဲ့ခြင်းလို့ခေါ်မယ်နောက် exchange of gases ဓာတ်ငွေ့ဖလှယ်ခြင်းမှာကာဗွန်ဒိုင်အောက်ဆိုက်နဲ့ water ကိုဖလှယ်မယ်လူတွေစီကထုတ်လိုက်တဲ့သတ္တဝါတွေစီကထုတ်လိုက်တဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုသူ့ရဲ့အလင်းမီအစာစုဖွဲ့ခြင်းမှာအသုံးချဖို့အတွက်စုပ်ယူမယ်နောက်သတ္တဝါတွေအတွက်လိုအပ်တဲ့အောက်ဆီဂျင်ကိုပြန်ထုတ်ပေးမယ်အဲ့တော့ကာဗွန်ဒိုင်အောက်ဆိုက်နဲ့ water ရဲ့အသွားအပြန်သူတို့ open အသွားအပြန်မှာအပေါက်ကလေးကိုဖြတ်သွားရတယ်ဓာတ်ငွေ့ဖလှယ်တဲ့အခါမှာကာဗွန်ဒိုင်အောက်ဆိုက်နဲ့ water ဟာအပေါက်ကလေးကိုဖြတ်သွားရတယ်အရွက်ရဲ့အပေါက်ကလေးအဲ့ဒီအရွက်ရဲ့အပေါက်ကလေးကိုနာမည်ဘယ်လိုခေါ်လဲဆိုတော့ stomata အရွက်ရဲ့လေပေါင်များလို့ခေါ်မယ် stomata လို့ခေါ်တယ်လို့ stomatal pore လို့လည်းခေါ်မယ်ကွက်လက်ဖြေမှာနောက်မှာ pores လို့ပါရင် stomatal လို့ဖြည့်ပေးရမယ်နောက်မှာ pore မပါဘူးဆိုလို့ရှိရင် stomata လို့ဖြည့်ရမယ်ဒါကဓာတ်ငွေ့ဖလှယ်ခြင်းရဲ့အကြောင်းနောက် respiration ဆိုတာကတော့အသက်ရှူခြင်းလို့လည်းသုံးတယ်စွမ်းအင်ထုတ်ခြင်းလို့လည်းသုံးတယ်သူကဘာလုပ်တဲ့နေရာလဲဆိုဓာတ်ငွေ့ဖလှယ်တဲ့နေရာပါပဲဓာတ်ငွေ့ဖလှယ်တဲ့နေရာစွမ်းအင်ထုတ်ခြင်းလို့သုံးတယ်စွမ်းအင်ထုတ်ခြင်းလို့လည်းသုံးတယ်အသက်ရှူခြင်းလို့လည်းသုံးမယ် respiration ကတော့သူက potential energy store in food အစာထဲမှာတိုးလောင်းထားတဲ့အတီစွမ်းအင်ကနေပြီးတော့ကြတော့လူတွေရဲ့ physiological process ရုပ်ပိုင်းဆိုင်ရာဖြစ်စဉ်မျိုးစုံအတွက်အသုံးချတဲ့ kinetic energy အရွေစွမ်းအင်ဖြစ်သူပြောင်းပေးအတီစွမ်းအင်ကနေအရွေစွမ်းအင်ကိုပြောင်းပေးတယ်အဲ့ဒါက respiration နောက် transpiration ပင်ငွေ့ပြန်ခြင်းဆိုတာကတော့အပင်ရဲ့မျက်နှာပြင်ကရေဆုံးရှုံးခြင်းပဲအပင်ရဲ့မျက်နှာပြင်မှာအပူဒဏ်တို့နေအောင်ကြည်ဒဏ်တို့ပြင်းထန်တဲ့အပူဒဏ်တွေခံရတဲ့အခါမှာပင်ငွေ့ပြန်တယ်ပုံမှန်လဲပင်ငွေ့ပြန်ရတဲ့အကြောင်းအရာတွေရှိမယ်နောက် transpiration ကိုသိသာစေတာကတော့အရွက်ကလေးကိုခူးထားလိုက်မယ်ဆိုရင်အရွက်ကလေးကတဖြည်းဖြည်းနဲ့ညှို့ညိုသွားတယ်သူကရေဆုံးရှုံးမှုတွေများလာတဲ့အခါမှာအရွက်ကလေးကကြာတော့ညှို့သွားမယ်transpiration ကအပင်ရဲ့မျက်နှာပြင်မှာရှိတဲ့ရေဆုံးရှုံးခြင်းကိုဆိုလိုတာအဲ့တော့ဒါလေးကတော့အရွက်ရဲ့ normal function တွေ၄ချက်ကိုမှတ်သားရမယ်ဒါပြီးရင်တစ်ပိုင်းချင်းစီမှာ economic important စီးပွားရေးအရေးပါအရာရောက်မှုဆိုတဲ့အကြောင်းလေးတွေရှိတယ်အခုလေ့လာမှာကအရွက်ရဲ့ economic importance ကို commercial important လို့လည်းသုံးတယ်အရွက်ရဲ့စီးပွားရေးအရေးပါအရာရောက်မှုလေးကြည့်ရအောင် the leaves of many plants အပင်အများစုရဲ့အရွက်တွေက provide vegetables
အဲ့တော့ပထမအချက်ကတော့သိကြတယ်အပင်ရဲ့အရွက်တွေကဟင်းသီးဟင်းရွက်ဖြစ်စားသုံးဖို့ရာအတွက် economic important စီးပွားရေးမှာအရေးပါတယ် some compound examples ရေဘူးရဥပမာတချို့ကတော့ cabbage ဂေါ်ဖီတုပ်ချမောင်ရွက်တို့ကမွန်းရွက်တို့ရေကစွန်းရွက်တို့စသည်ဖြင့်ပေါ့နော်နေ့စဉ်စားသုံးနေတဲ့ vegetables ဟင်းသီးဟင်းရွက်တွေကိုပြောတာ etc etc စသည်ဖြင့်ပေါ့နော် now economically နဲ့ medicinally စီးပွားရေးမှာလည်းအသုံးတည့်တယ်ဆေးပညာလောကဆေးလောကမှာလည်းအသုံးတည့်တယ် important products အရေးပါတဲ့ထုတ်ကုန်တွေကိုလည်းပဲ also derive ရရှိပါတယ် from the leaves အရွက်ကနေရရှိတယ် of many other species တခြားမျိုးစိတ်ပေါင်းစုံမျိုးစိတ်များစွာရဲ့အရွက်တွေကနေပြီးတော့ရရှိပါတယ်ဒါလေးက economic importance of the leaves အဲ့တော့အခုဆက်ပြီးတော့ modified leaves အကြောင်းလေးကြည့်ရအောင် modified leaves မှာအုပ်စုဝင်6မျိုး꿰မယ်နံပါတ်1က false trend or supporting leaf ရှိရွက်အိမ်နေနဲ့ထောက်ပံ့ထားတဲ့ပင်စီအတုအယောင်ပင်စီအစစ်နဲ့အလားသဏ္ဍာန်တူးပြီးတော့အပင်ကိုလည်း support လုပ်ပေးတယ်ထောက်ပံ့ပေးတယ်ဒါပေမဲ့အဲ့ဒီပင်စီကြီးကရွက်အိမ်နေနဲ့ပေါင်းစုံပြီးတော့ဖွဲ့စည်းထားတဲ့ပင်စီအတုအယောင် for example banana ငှက်ပျောပင်နောက်နံပါတ်2အုပ်စုက buoyancy by leaf float အရွက်အားဖြင့်ရေပေါ်မှာပေါလောပေါ်နေစေတဲ့အပင် example ဥပမာအားဖြင့်နော် water hyacinth ဗေဒါပင် water hyacinth ဗေဒါပင်ဗေဒါတို့ကြာတို့ရဲ့အရွက်တွေပေါ့နော်အဲ့ဒါတွေကရေပေါ်မှာအရွက်ရဲ့ထူကဲမှုကြောင့်ရေပေါ်မှာပေါလောပေါ်နေစေတဲ့အပင်တွေနောက်နံပါတ်3က insectivorous or carnivorous plants insect ပိုးစားပင်တွေရှေ့မှာလည်းတွေ့ခဲ့ပြီးသွားပြီ insect ပိုးစားပင်များမူတော့ nutrition ကိုကြည့်ပြီးခွဲတဲ့အုပ်စုထဲမှာတွေ့ပြီးသွားပြီ example လေးတွေဒီ၄မျိုးလုံးလည်းအဲ့မူတော့ nutrition ရဲ့ခွဲတဲ့အုပ်စုမှာတော့ပြောပြခဲ့ပြီးသွားပြီ pitcher plant ရှိမယ် sundew ရှိမယ် venus flytrap ရှိမယ် bladderwort ရှိမယ်ရေတကောင်ပင်တို့နေနှင်းပေါက်ပင်တို့နတ်သမီးထောင်ချောက်ပင်တို့ရေဘူးပေါင်းပင်တို့အဲ့ဒါတွေက insect ပိုးစားပင်ရဲ့ example တွေဖြစ်ကြတယ်နောက်နံပါတ်4ကတော့ bryophyllum ရွက်ကြပင်ပေါက်အရွက်ရဲ့နှကန်းသားလေးကဆွတ်ဆိုတဲ့မြေစီလွာနဲ့ထိရင်နောက်ထပ်တပင်ပေါက်တယ်အဲ့တော့အရွက်ရဲ့နှကန်းသားလေးကအဲ့အပင်ရဲ့မျိုးပွားဖို့အတွက်ထူကဲနေတယ် bryophyllum ရွက်ကြပင်ပေါက်နောက် water storage leaf ရေတွေကိုတူလောင်ထားတဲ့အရွက်တွေရှိတယ် for example က sansevieria စင်စွယ်ကမုန်းပင်စင်စွယ်ကမုန်းပင်water storage leaf ရေတူလောင်တဲ့အတွက်ထူကဲတယ်ကြားရှာရဲ့မျိုးနွယ်စုတွေကလည်းအဲ့လိုပဲရေတူလောင်ခြင်းအတွက်ထူကဲတဲ့အရွက်တွေပဲနောက် food storage leaf အစာတူလောင်ခြင်းအတွက်ထူကဲတဲ့အရွက်တွေရှိတယ်အဲ့ဒါကတော့ onion bed ကြက်သွန်ဥကိုပြောတာအဲ့တော့ဒါလေးက modified leaf ရဲ့အုပ်စုဝင်ရဲ့နာမည်တွေနဲ့ example တွေ modified leaf ရဲ့အုပ်စုဝင်များကိုနာမည်ရေးပြပြီး example များနဲ့တကွာဖော်ပြပါဆိုရင်ဒါလေးမျိုးလေးဖြည့်ပေးရမယ်အဲ့တော့တစ်ခုချင်းစီကိုနည်းနည်းလေ့လာကြည့်ရအောင် first trend or supporting leaf ရှိရွက်အိမ်နေနဲ့ထောက်ပံ့ထားတဲ့ပင်စီအတုအယောင်ရဲ့ example က banana နဲ့ other similar plant တခြားမျိုးနွယ်တူအပင်တွေမှာ leaf base အရွက်ရဲ့အခြေက transform into leaf sheet ရွက်အိမ်တွေအဖြစ်သို့ပြောင်းလဲသွားတယ်အဲ့ဒီရွက်အိမ်တွေက greatly elongated ရှည်လျားတယ်အလွန်တရာမှရှည်လျားတယ် expanded ပြန်ကားတယ်ပြီးတော့ overlap one another တစ်ခုနဲ့တစ်ခုထပ်နေကြတယ်အဲ့လိုဖြစ်နေတဲ့အတွက်ကြောင့် to produce a false trend ပင်စီအတုအယောင်အဖြစ်ပေါ်လာတယ်သူကတော့သူ့ရဲ့ which is similar to the ordinary one မူလပင်စီပုံမှန်ပင်စီကြီးနဲ့အလားသဏ္ဍာန်သွားတူတဲ့ false trend ရွက်အိမ်နေနဲ့ဖွဲ့စည်းထားတဲ့ပင်စီအတုအယောင်ဖြစ်တယ်ဒါက banana နဲ့အလားတူအပင်ကြီးနောက်တစ်အုပ်စုကဗေဒါပင်လေးဥပမာပေးထားတဲ့ buoyancy by leaf float ရေပေါ်မှာပေါလောအရွက်အားဖြင့်ရေပေါ်မှာပေါလောပေါ်နေတဲ့အပင်အဲ့ဒီအပင်ကတော့ water hyacinth ဗေဒါအစထွာစသည်ဖြင့်ပေါ့နော်ရေပေါ်မှာပေါလောပေါ်တဲ့အပင်တွေမှာပတီယိုရိုးတံလေးက solar and spongy ဖောင်းကားပွားရောင်းနေတယ် quantity of numerous air space လေးကွက်လက်တွေအများကြီးပါလို့ရိုးတံလေးကဖောင်းကားပွားရောင်းနေတယ်ဒီဘယ်ဘက်ချမ်းကပုံလေးမှာဆိုလို့ရှိရင်ပြပြလေးဖြစ်နေတာကအရွက်အဲ့ပြပြလေးရဲ့အောက်ခြေကိုတွားကြည့်လိုက်ရင်လုံးလုံးဖောင်းဖောင်းလေးတွေ့တယ်မယ်အဲ့လုံးလုံးဖောင်းဖောင်းလေးကရိုးတယ်အရွက်ရဲ့အညာရွက်ညာပေါ့နော် stalk လို့လည်းခေါ်မယ်အဲ့ဒီရွက်ညာလေးကဖောင်းဖောင်းကားကားလေးဖြစ်တယ်ဖောင်းကားရုံနေမကဘူးအထဲထဲမှာဖော်လုံးလေးလို့ spongy ပွားရောင်းနေဘာဖြစ်လို့လဲဆို air space ကလေကွက်လက်လေးတွေပါလို့
ဒါကြောင့်မလို့အဲ့လိုလေးကွက်လက်တွေပါတဲ့အတွက်သူ့အပင်ကပေါ်ပါပြီးတော့ရေပေါ်မှာပေါ်လောပေါ်စေတယ်အဲ့ဒီအတွက်ထူးကဲတယ်သူက water hyacinth beta နော်အဲ့တော့ဒါလေးက buoyancy by leaf flow နောက်တစ်ခုကတော့ bryophyllum လေးကြည့်လိုက်မယ်နော် ရွက်ကြပင်ပေါက်ရဲ့အရွက်နှခမ်းသားလေးတွေကအထစ်လေးတွေပါတယ်အဲ့ဒီအထစ်ကလေးတွေကဆွတ်ဆိုးတဲ့မေးစီလွားနဲ့ထိလိုက်ရင်နောက်ထပ်အပင်သစ်ကလေးပေါက်တယ်မူကြားမြစ်တွေသူ့ရဲ့ base အခြေမှာမူကြားမြစ်တွေထွက်လာမယ်အပေါ်မှာအညွန့်အတက်ကလေးတွေထွက်လာမယ်အဲ့တော့ရွက်ကြပင်ပေါက်ရဲ့ crinated margin အဆောင်လေးတွေပါတယ်နှခမ်းသားလေးတွေကို one stone in white soil ဆွတ်ဆိုးတဲ့မြေစီလွာထဲမှာစိုက်ပျိုးလိုက်မယ်ဆိုရင်သူက advantage root မူကြားမြစ်တွေကထွက်လာမယ်အောင်မှာပြီးလို့ရှိရင်အပေါ်မှာလည်း new shoot အပင်သစ်ကလေးတစ်ပင်အဲ့နေရာမှာဆက်ထွက်လာမယ်ဒါကြောင့်သူ့ရဲ့ထူးကဲချက်ကတော့ reproduction မျိုးပွားခြင်းအတွက်ထူးကဲမယ်နောက် water storage leaf ရေသိုလောင်တဲ့အရွက်အကြောင်းလေးကြည့်ရအောင်ရေသိုလောင်တဲ့အရွက်ရဲ့ example က Sansevieria ဆင်စွယ်ကမုံနောက်ကြားရှာမျိုးနွယ်စုဝင်အပင်တွေကလည်းအရွက်ကထူထဲတယ်သူထဲမှာရေတွေကိုသိုလောင်ထားတဲ့အတွက်6တွေ့တဲ့ဒေသတွေမှာရှင်သန်တယ်6တွေ့တဲ့ဒေသတွေမှာရှင်သန်တဲ့အပင်တွေရဲ့အရွက်တွေဟာ thicken leaf ထူထဲတဲ့အရွက်တွေရှိတယ်သူက store water ရေတွေကိုသိုလောင်ထားနိုင်တယ် for example Sansevieria ဆင်စွယ်ကမုံပဲခုဒီပိုင်းလေးမှာဒီအထိပဲလေ့လာလိုက်ရအောင်ကြံတဲ့ modifying leaf ရဲ့အုပ်စုဝင်လေးတွေကိုနောက်ဗီဒီယိုမှာဆက်လေ့လာကြမယ်နော်ခု practice question လေးအနေနဲ့ဒီ question လေးကိုဖြည့်ကြည့်ထားရအောင်ဒီ question လေးက list type and example of modifying leaf ခုနကတော့ modifying leaf ရဲ့ဟိုစာရင်းပြုစုပေးမယ်ပြီးရင်ဥပမာလေးတွေဖော်ပြမယ်နောက်တစ်ခုကကြတော့ briefly explain why the water hyacinth အကြောင်းကိုရေးရမယ် illustration not essential ဆိုတော့ပုံဆွဲစရာမလိုဘူးနောက်နံပါတ်3လေးက numeric and explain the normal function of leaves အရွက်ရဲ့ normal function ၄ချက်ကိုရေးပြရမယ်ရှင်းပြရမယ်နောက်နံပါတ်4ကတော့ draw ပုံဆွဲမယ် level တက်မယ် and ပြီးတော့ describe the modified leaf for reproduction မျိုးပွားခြင်းအတွက်ထူးခဲ့တဲ့အရွက်ဆိုတော့ bryophyllum လေးအကြောင်းကိုပုံဆွဲစာရေးရှင်းပြမယ်နောက်နံပါတ်5က give level diagram of water storage leaf ရဲ့ပုံကိုဆွဲရမယ်ပြီးရင် mention ကြီးထပ်ဖော်ပြရမယ်စာရေးခိုင်းတာပါပဲသူ့ရဲ့ scientific name တွေနဲ့သူ့ရဲ့ structure တွေကိုစာရေးရမယ်အဲ့တော့ဒီမေးခွန်းလေးကိုလေ့ကျင့်ပြီးတော့ဖြေထားမယ်အဲ့တော့ကိုယ့်ရဲ့အချိန်လေးတွေကိုကိုယ့်ဘာသာကို control လုပ်နိုင်ပြီးတော့အောင်မြင်တဲ့သူတွေဖြစ်ကြပါစေကျေးဇူးအများကြီးတင်ပါတယ်ကို view site ပြိုးထောင်နိုင်သူတွေဖြစ်ကြပါစေနောက်သင်ခန်းစာလေးမှာပြန်ဆောင်ကြမယ်နော်